Ara atwe tu mishi bao life boat ga. Rescue boat ga di ma so yin LNG tank ga ma so yin di demo ma rescue boat ga ba le so lo shin first rescue boat ba no. Mi lo di dab paw ma be. Ba le shi le so yin boat gear atwe run shi de. Deck toilet le shi de. Dab paw ma le toilet shi de. Paint store shi de. Sober run shi de. Sober locker shi de. Washer shi de. Di ma crane shi de. Crane din ko jano ma di ma mono rail so wa shi de. About RAM go to Chabi or General Mono Razor, which is here. You know, type of Benenya or Shilu Yare, do a Mono Razor with Sakanema Donet, Green Bungam, or not, or Machida General RAM go Chabi or Outbow go, you see it in Chalu Yaremon, Pigon, or not? Pigon, she. The more of Pesibo are all you, Gida, or not, Gida, General Gida, Massibulova, Taro, Ramazon, see that G's only, or not? Now, General, the app station, Dome. Application မှာဆိုရင် application မှာဆိုရင်ဒီမှာ helicopter landing လုပ်လို့ရတဲ့နေရာ helipad ရှိ helipad area ဒါကျွန်တော် application ကိုမြင်ရတာစံကန်ဓာတ်လို့ခေါ်တာပေါ့နော်ဒီကျွန်တော်တို့ဒီ deck ကနေပဲတပြေးတည်းမဟုတ်ဘဲနဲ့ तू ကအောက်မှာ morning operation နဲ့ စံကန် deck ဆိုပြီးရှိတယ်အဲ့တော့ဒါသူ့ရဲ့ app မှာရှိတယ် morning winch area ပေါ့နော်ဒါလေးပြထားတယ်ဒီမှာကျွန်တော် helipad ဆိုရှိတယ်အဲ့ helipad ကိုတစ်ချက်ပါကြည့်လိုက်ရအောင် helipad မှာတော့ဘာမှတော့ trade မရှိပါဘူး helicopter ရက်လို့ရအောင်လုပ်ပြီးထားတယ်ဒီလွင့်ပြင်ပေါ့နော်အဲ့ဒါရှိတယ် အဲ့တော့ဟယ်လီပတ်ဒါဟယ်လီပတ်ဟယ်လီပတ်ရှိမယ်ဟယ်လီပတ်မှာသူ့ရဲ့ဟယ်လီကော်ပတာတဲ့အင်ဒီကေးရှင်းလိုက်လေးတွေရှိစမ်းစားလေးရှိဟယ်လီပတ်ဒါဟယ်လီပတ်ဟယ်လီပတ်လောကွင်းပြင်ကြီးပဲကျုံမကြအောင်လို့ဘေးနားမှာကျွန်တော်ပရိုတက်ရှင်အတွက်ဒါလေးတွေထားပြီးထားတယ်အဲလိုက်မှာမှသူကအပြာရောင်အမီးအစိမ်းရောင်အစိမ်းရောင်လို့ပေါ့နော်အဲ့လိုမျိုးလေးထုံးပြီးထား ညကြရင်ကြည့်လို့ရတယ်တော်တော်လေးလာတယ်ပေါ့နော်ဒါဆို helipad area ပြီးတော့ဒီကနေပြီးတော့မှ engine room ရဲ့ဒီ casing ပေါ့ final casing တွေ့ရဒါ app station app ကနေကြည့်ဟိုမှာကျွန်တော် radar လေး stand radar လေးတောင်ထားပေးထားသေးတယ် stand light ကဒီမှာထားပေးထားတယ်ဒီလိုပေါ့နော်ဒါတင်မော်ရဲ့ နောက်တစ်တည့်ရနေကြည့်တယ်နေ။ဒီမွေးနောက်တစ်တည့်ရနေကြည့်တယ်နေ။ဟယ်လီပတ်။အဲ့တော့ဒီကနေပြီးတော့ဟယ်လီပတ်ကနေကျွန်တော်အောက်ပြန်ဆင်းလိုက်။ဟယ်လီပတ်တော့လဲသူကဒီမှာကြည့်လိုက်။ သူ့တို့ဟယ်လီပတ်ဂီယာလော့ကာဆိုပြီးတသက်ရှိပြီးတော့မှဖွင့်ပြီးထဲထဲမှာပါရှိတယ်ကြည့်လိုက်တာပေါ့နော်အဲ့တော့ဟယ်လီပတ်လော့ကာကိုတစ်ချက်ဖွင့်ကြည့်လိုက်ဟယ်လီပတ်လော့ကာအဲပိတ်ထားတော့ဖွင့်ရအောင်အဲ့တော့ဟယ်လီပတ်လော့ကာမှာတော့သူ့တို့ ဖိုင်ယာဖိုက်တာဆူတွေရှိမယ်ပေါ်တေဘယ်အက်စတင်ဂွိရှာရှိမယ်ပြီးရင်ဖုန်းအက်ပလီကေတာရှိမယ်သူ့အတွက်လိုအပ်တဲ့ဖိုင်ယာဘလန်ကတ်လက်ထရီကယ်ဂရုပ်ပြီးရင်သူ့အတွက်ဒီမှာဟိုဒီဝိုင်ယာတွေကိုဖြတ်ချဖို့အတွက်လုပ်မယ်ဟာပြီးလို့ရှိရင်ဒီမှာလိုက်စ်အပ်ဖို့ရှိမယ်ပြီးရင်ဒီထဲမှာဘာရှိလဲကြည့်လိုက်ပါဒါတော့သူကဖုန်းအက်ပလီကေတာဘောက်စ်ပြည့်တဲ့ကြောင့်မလို့ဘာမှတ
Nah, dah ber. Ada apa ini? Terus anak aku up station dulu untuk cakap senji ya. Helikopter. Aro, dia akan senji lah. ดาน้องก็တော့ไม่ดีกว่าเนาะดาก็တော့ใส่ได้มาไม่ทาบาเลยดาก็တော့พอให้บ่อูจนเต็มบ่มาเปลี่ยนโลใส่ทาได้อเปนนี่ใส่ขึ้นเนาะไม่ใช่กว่าเนาะเปลี่ยนนี่อ่ะปูซีนานี่ก็ตีรองตีกว่าเนี่ยแต่ซ้อนอยู่ดีอยู่ตีไปเนี่ยแต่ก็อเปนอกางนี่จ่าลูกเนี่ยยินซ้อนดีแทบปูไปแล้วกางเอาอกางนี่จ่าคือกางนี่ก็ซ้าแล้วจ่าดาเปนนี่ก็คันได้ไม่ใช่ตีกว่าเนาะเนี่ยครับเนาะ
ဒီနေ့ဆိုင်တာပါဒါအက်ဖြစ်ရှင်တော့ဒါပဲရှင်းတဲ့နောက်တိုင်းပဲဘာမှထွေထူးမရှိဘူးမော်နင်ဝင်းစတေးရှိမယ်နောက်ဆုံးမှာ ဟာဘီရင်စက်ခန်းလဲတော့နောက်တစ်ရက်မှသွားမယ်ဘယ်လိုဆဲဒီကနေပြီးတော့အပေါ်ဓာတ်တွေကိုတက်အဲ့တော့ဓာတ်ကတော့ဓာတ်မှရှိတဲ့ဖာမလာဇေးရှင်းကတော့ဒါပဲအရင်ထွေထူးမရှိဘူးသင်္ဘောကြီးဒါကြီးတယ်သူ့အတွက်လိုအပ်တဲ့လိုင်းလေးတွေပဲရှိတယ်ရန်ကြီးဟိုတေချာလိုက်ကြည့်ရမယ်ဟာတော့မရှိဘူးပေါ့နော်ဘတ်တရားလဲနဲတယ်ကျွန်တော်ဖူလီပရက်ရှာကြီးဘက်ဇက်လိုပဲ စပရေးလိုင်းလေးပါလာမယ်လီကွစ်ရေးပေးပါလိုင်းရှိမယ်ပရိုမိုဇာရုံးကိုဝင်ထပ်ရှိမယ်ဒါပဲကွန်ဒန်ဆိတ်လိုင်းတွေတော့မပါဘူးဒါလို့ဆိုတော့ကွန်ဒန်ဆိတ်လို့ခေါ်တယ်လွယ်တာမဟုတ်ပြီးတော့ဒီမှာအလက်ထရစ်ဂျန်နရေတာရွန်းရှိရေပေါ့နော်ဂျန်နရေတာရွန်းကတော့ပုံမှန်ပါပဲရန်ထွေထူးမရှိဘူးပြီးရင်ဖိုင်ယာစတေရှင်တွေရှိမယ်အဲ့တော့ကျွန်တော်ဒီကနေပြီးတော့နောက်တစ်ဆင့်ကိုသွားဖို့အ
ောက်မှာရှိတယ်ပုံမှာရှိတယ်အဲ့တော့ pilot ကပါရှိမယ် fire fighter suit တွေရှိမယ် BA border တွေရှိမယ်နားပဲပြီးရင် BA compressor ရှိတယ် structure ထားပြီးထားတယ် light van တွေရှိမယ် fire exit ရှိမယ် fire fighter တော့ walkie talkie တွေရှိမယ်တပ်မိတ်တွေလောရတယ် BA border ကို failing လို့ရချိန်မှာသူရဲ့ record ရှိမယ်ဒါ BA ဆက်ကတော့ operation ကိုကျွန်တော်ရဲ့ဟိုမှာ channel မှာကျွန်တော်တင်ထားပြီးသားရှိမယ်တူတယ်အဲ့ဒါရှိတယ်ဗောနော်အဲ့တော့ကျွန်တော်ဒီကနေပြီးတော့ပဲနောက်တစ်ခန်းကိုသွားလိုက်မယ်ဟိုဘက်မှာ fire control station ပုံစံရှိတယ်ဗောနော်အဲ့တော့သွားလိုက်ရအောင်အဲ့တော့ဒါ accommodation ကိုဝင်နေပြောလို့ရှိဘူးဘုံကလည်းဝင်လို့ရတယ်ဒီမှာသူ့ရရအများကြီးပဲဒီမှာ fire control center ပြီးတော့ဗောနော်ရေးထား fire control centerဖာကွန်ဒိုဆန်လာ။ဖာကွန်ဒိုဆန်လာလည်းဝင်လာရင်ဘာရှိမလဲ။ဘာရှိမလဲဆိုရင်ဒီမှာ Deck Water Spaces and Drug ကိုသူက VAR တွေကို segregate လုပ်ပေးထားတယ်။ Dome Flying Passage တွေရှိမယ်၊ Dome Number 4တွေရှိမယ်၊ Starboard ရယ် Front ရယ် Port ရယ် Aft ရယ်ဒါတွေအကုန်လုံး Machinery ပါညာအဲ့ဒါတွေကိုသူက line တွေခွဲပေးထားတယ်။ဘာလို့သူက water spray ကိုဖွင့်လိုက်တာလဲတနေရာတဲ့အကုန်လုံးဝုန်းဆိုပြီးသွားဖို့ဆိုတာလဲဒါအသိမလွယ်လောက်အဲ့တော့သူကအပိုင်းလေးကိုခွဲပြီးသားတယ် spray ကဒီကနေလာမယ်ပိုင်းက main line ကနေလာမယ် PNS spray လာဟောဒီမှာ fresh water ပေါ့နော် fresh water တွက်လိုက်ထားပြီးတော့ပြီးတော့ဒီဘက်ကလည်းများ fire main က flying passage တွေ upper deck ပြီးလို့ရှိရင် live boat ဒါတွေဖွင့်တော့ဖွင့်ထားပြီးသားပဲလိုအပ်လို့ရှိရင်ကျွန်တော်ပိတ်လို့ရအောင်ပေါ့နော်ပြောရအောင် isolation bar ပုံစံနဲ့လုပ်ထားတော့ main ကထွက်တော့ပြီးရင်ဒါကကျွန်တော်တို့ fuel oilshadow ပေါ့နော်ဒါ emergency generator မှာကျွန်တော်တို့ fire ဖြစ်တယ်ဆိုလို့ရှိရင်ဒီကနေပြီး fuel တွေ cut out လုပ်ပြီးလို့ရတယ်။ main hot phone system ရှိတယ်။ fire fighting system တွေကတော့သင်္ဘောရောက်လို့ရှိရင်ရာရှိတိုင်းလိုက်ပြီးတော့လေ့လာရမယ်။ဒါကတော့ဒီမှာရှိတဲ့ system ပေါ့နော်။ train room တော့မရှိဘူးဒီမှာ hot phone ရှိမယ် drying camera ရောင်းတာရှိမယ် water spray system ရှိမယ် CO2 ရှိမယ်အဲပြီးရင်ဒီဘက်မှာသူ့ရဲ့ control box တွေရှိမယ်ဒီမှာပေါ့နော်။ဒီမှာ emergency stop switch panel တွေရှိမယ် DCB control box တွေရှိမယ်fire pan ရှိမယ် fire alarm control panel ရှိမယ်ဒါလည်း fire alarm panel ရှိမယ် gas alarm ရှိမယ်အဲ့တော့ tree true တော့ဒီမှာမရှိဘူးသင်္ဘောတိုင်းမှာတော့ဒါမျိုးရှိပြီးသားရှိတာအောင်မှာသူကဒီမှာရှိတဲ့ system တွေကဟိုနည်းနည်းလေးပေါ့နော် station တစ်ခုထားပြီးထားတယ်ပြီးတော့အများကြီး complicated ဖြစ်တယ်ဒါမျိုးလေးပေါ့နော်အဲ့ဒါပြီးရင်ကျွန်တော်တို့ဒီမှာပါရှိတယ်ဆိုလို့ရှိရင်စက္ကန့်လေးကိုဆင်းလို့ရတယ်စက္ကန့်လေးကိုဆင်းလို့ရမယ်นี่ entrance เนาะดาก็จะน้องนี่มาขึ้นเนาะดีอ่ะนี่พี่เนาะ second เนี่ยก็ขึ้นเนาะเนาะแล้วก็ไม่ขึ้นนี่ดีมา officer เนี่ยด้วย officer changing room ဆိုပြီးရှိတယ်ဒါ officer changing room locker တွေလည်းအများကြီး officer changing room ပေါ့เนาะ toilet လည်းရှိတယ်ပြီးရင် officer changing room ပြီးရင်ဒီဘက်မှာရှိမလဲဆိုလို့ရှိရင် locker တွေရှိမယ် crew changing room ရှိမယ် dry dirty laundry room ရှိမယ်ဒါ dirty laundry roomဒီမှာ washing machine တွေ dryer တွေထားပြီးထားတယ်ပေါ့နော်ဒီမှာ crew တွေရဲ့
da changing room ပေါ့နော် changing room ကဲအဲ့ဒါပြီးရင်ကျွန်တော်တို့ဓာတ်ကိုတက်လိုက်ဓာတ်ကိုတက်မယ်ဆိုလို့ရှိရင်လောလောဆယ်ကျွန်တော်ဟိုးထိတ်ဆုံးဓာတ်ကြီးကိုကျွန်တော်မလုပ်မလဲဆိုလို့ရှိရင်တက်လီကနဲ့တက်ကျွန်တော်တက်လီကရှိတယ်တက်လီက12ထပ်ပေါ့နော်ဒါကျွန်တော်စစချင်းအပါတက်ဒီကနေထွက်လို့ရှိရင် main ဓာတ်ပုံရောက်တယ်ဘာလို့လဲပြရတဲ့နေရာက main ဓာတ်ပုံရောက်တယ်ရလာရည်ရရပါဘာပြီးတော့ဒီမှာဆိုစောစောကကျွန်တော်လာခဲ့တဲ့နေရာ UDBB ရဲ့ port site ပေါ့နော်ဒီကနေဝင်ပြီးတော့ဒီကနေကျွန်တော် accommodation ကိုတက်လေကနဲ့တက်လိုက်ပါကြရတယ်အဲ့တော့အထက်တိုင်းကိုတော့နောက်နေမှပြမယ်လောလောဆယ်တော့တက်လေကနဲ့ကျွန်တော်အပေါ်ဆုံးထပ်ကိုတက်လိုက်ဘာလို့ဆိုတော့ကျွန်တော်တို့ကဒီ background ဖြစ်တဲ့ကြောင့်တော့အပေါ်ဆုံးတက်ကနေပြီးတော့ final flying passage ကိုသွားမယ်။အဲ့တော့ delay ကတော့ဒီမှာပါရှိလဲဆိုရင် engine room platform ရှိတယ် 4 deck ရှိမယ် 3 deck ရှိမယ် second deck green လေးကကျွန်တော် upper deck မှာရောင်းနေတာ A deck B deck C deck D deck E deck F deck G deck navigation pad เนาะအဲ့တော့အပေါ်တက်မှာပို့ထိုင်လိုက်ဟုတ်ကဲ့ညာကဲဒါလေးကတော့မယ်။အဲ့တော့ဒါလေးကလည်းမှာဒါကပြိမယ်ပြီးတော့ရေးထားရေးထားမှာဆိုလို့ရှိရင် master နဲ့ဟိုဟာနဲ့ကဒီမှာရေးထားရေး master နဲ့ချိပေါ်ပြီးသားလူလဲလို့မရဘူးချိမရင်လည်းဘာလဲလို့မရဘူး